ရင်းနှီးအောင်ခံစားရတာပေါ့ဗျာအဲဒါကြောင့်မို့လို့လဲဟိုချက်ချင်းဆိုသလိုကျွန်တော်တို့အဖွဲ့တွေကနိုင်ငံဝန်ထမ်းကြမယ်ကွာကဲလားဘာလုပ်ပေးလို့ရမလဲပေါ့နော်အဲ့လိုအနေမှာအခုလိုအစီအစဉ်လေးဖြစ်သွားတာပါဒီထက်ပို့ပြီးတော့လဲတိတိရောက်လဲလူနိုင်ငံဝန်လဲကြိုးစားပါမယ်လူဖို့အတွက်လဲကျွန်တော်တို့အစီအစဉ်လေးလဲရှိပါတယ်ဒီနေ့ဟိုပါပေါ့လူဖြစ်သွားတာတော့ကျွန်တော်တို့ဒီရေဘေးတွေစဖြစ်ကြတဲ့အနေကျွန်တော်တို့အစီစဉ်နေပါတယ်လူဖို့အစီစဉ်နေပါတယ်တနေ့ကလေးကစဆီစဉ်တာပေါ့စဖြစ်ချင်းချင်းကြတဲ့အဲဒါပေမဲ့လည်းအချိန်နေတဲ့ပူပူဆိုးွားလာပြီးတော့ကျွန်တော်တို့လူတန်းဖို့အတွက်ကျွန်တော်တို့ချိတ်ဆက်တာပေါ့နော်လိုက်ချိတ်ဆက်တဲ့အခါမှာအဲ့လိုတိကျတေကြတဲ့လူဘသူကိုဘသူရှိမှလူဝင်ပို့ပြီးတော့ထိတိရောက်ရောက်နိုင်မလဲဆိုတာရှာနေတာပေါ့လေရှာမယ်လေဟိုအချိန်နေတဲ့ပူပူဆိုးလာတဲ့လိုအပ်ချက်တွေလည်းပုံများလာတဲ့အခါကျတော့ကဲမင်းများထက်တဲ့ပဲမခန့်နေဝင်ရလဲမနေ့ပြန်တပတ်ခါဆိုသူကိုယ်တိုင်သွားပြီးတော့လူမဲအဲသူနဲ့လုပ်ငန်းရှင်တွေနဲ့ပေါင်းပြီးလူမဲဆိုတော့အမဆိုရင်တော့ထိတိရောက်လဲရောက်နိုင်တယ်ဆိုပြီးတော့မှဒါအမစီကိုကျွန်တော်သူချစ်ခင်အဖွဲ့အနေလာပြီးတော့လူတန်းတာပါဟိုစာပြစ်ကလေးကနေကျွန်တော်တို့အမြင်အတွေ့ရတာတွေလည်းစိတ်မကောင်းစရာတွေကြီးပဲတနိုင်ငံလုံးမှာအဲ့လိုမျိုးအနေထားတွေတွေ့ရတယ်တကယ်လို့ဒါကျွန်တော်တို့မှမဟုတ်ပါဘူးအားလုံးကကိုချင်းစာစိတ်နဲ့ဘယ်လိုလူချမ်းရမလဲလှုပ်အားနိုင်တဲ့သူကလည်းလှုပ်အားပေါ့နော်ငွေအားနိုင်တဲ့သူကလည်းငွေအားပရိုက်တာအဖွဲ့တွေဆိုလို့ရှိရင်တကယ်လို့ကျေးဇူးတင်ပါတယ်ဖြစ်ဖြစ်ချင်းကလေးကနေဒီဘာအရေးပဲဖြစ်ဖြစ်ထိတ်ဆုံးကနေကူညီကြတဲ့ပရိုက်တာအဖွဲ့တွေလည်းကျေးဇူးတင်ပါတယ်ကျွန်တော်တို့ကလည်းဟိုအမြင်လင်းတမြင်ပေါ့ဗျာကျွန်တော်တို့ကလည်းဟိုဖြစ်တဲ့အချိန်တိုင်းမှာဒါကျွန်တော်တို့ပြည်သူတွေအချင်းချင်းဖြစ်ပြီဆိုလို့ရှိရင်မနေကြပါဘူးဒီစိတ်ပါပဲကျွန်တော်တို့ကလည်းကူညီခြင်းနဲ့ဘလို့မျိုးလေးနဲ့ကူညီလို့ရမယ်ဘလို့ဆိုရင်ကျွန်တော်တို့ထိထိရောက်လုပ်ပေးလို့ရမလဲဆိုတဲ့ဟာလေးနဲ့ပါအခုလိုမျိုးကိုထီးလေးရောက်လူကိုထီးလေးရောက်မလူနိုင်သေးဘူးဆိုတော့ညာလဲတဆင့်ဆိုပေမဲ့လည်းကိုနိုင်တဲ့အားနဲ့ကိုတက်နေတာလေးနဲ့လူရတာဖြစ်တဲ့အတွက်ပီတိဖြစ်ပါတယ်နောက်ထပ်ပြီးတော့လည်းကျွန်တော်တို့ကိုထီးလေးရောက်သွားလူနိုင်အောင်လည်းကျွန်တော်တို့ဟိုထပ်ပြီးတော့လည်းစီစဉ်ထားပါတယ်ဒါကတော့ကျွန်တော်တို့ကနုဦးအလူပေါ့နော်အမြင်မြန်ထက်ထက်လည်းရောက်စေချင်တာလေအမသွားမှနဲ့လည်းကြုံတဲ့အခါကျတော့အမလက်ထုတ်လှူလိုက်တာပေါ့လေအမကနေတဆင့်လှူတာပေါ့လေနောက်ထပ်ကျွန်တော်တို့ဒီထက်ပို့ပြီးတော့ကျွန်တော်တို့သွားလို့လာလို့ရမယ့်အနေထားဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုထီးလေးရောက်သွားလူပို့လဲစီစဉ်ထားတာလေးရှိပါသေးတယ်ခန်းစားရတာပေါ့ဗျာဟိုနေ့စဉ်သတင်းတွေကအမျိုးစုံတက်နေတဲ့အခါကျတော့ live stream ပြီးတော့တွေ့ဒါတွေလည်းတွေ့ရတယ်တချို့တွေဆိုလို့ရှိရင်လည်းညမအေးရပဲနဲ့ခမိုးပေါ်မှာနေရတာတွေကောလူတွေကောဟိုဒီပြိဆန်လေးတွေကောခလေးတွေကောအသေးပြောက်တာတွေကောအများကြီးတွေ့ရတော့တကယ်ကိုဟိုခံစားရပါတယ်ရင်းနှီးအောင်ခံစားရပါတယ်ဒါကြောင့်မို့လို့လည်းဘာလုပ်ပေးလို့ရမလဲပေါ့နော်တချို့အရန်ကြီးကိုဖြစ်နေတဲ့အချိန်ဒီမှာကျတော့ကိုယ်တွေလည်းမသွားတတ်ဘူးမသိလည်းမသိဘူးလက်လန်းလည်းမမီဘူးလူကျင်တော်ညာလည်းဘယ်လိုလုပ်ရမှန်းလည်းမသိတဲ့အချိန်ဒီမျိုးတွေဖြစ်ခဲ့တာပေါ့လေတကယ်ကိုဟိုခံစားရပါတယ်ဟိုခိုးခြင်းလည်းစားပါတယ်ဟုတ်အမြန်ဆုံးလည်းဒီကတ်ဘေးကြီးကိုလည်းအမြန်ဆုံးပြီးစေချင်ပါတယ်ဟုတ်ဖြစ်စဉ်တိုင်းကိုကိုချင်းစာမိပါတယ်ဖြစ်စဉ်တိုင်းမှာဟိုကိုတွေးလိုက်တဲ့ဖြစ်စဉ်တိုင်းမှာအော်ငါသာဆိုရင်ဘယ်လိုများဖြစ်သွားမလဲအော်ကိုချင်းစာစိတ်ပေါ့နော်အသက်ဆုံးရှုံးရတဲ့သူတွေကောအဲဒီပစ္စည်းဆုံးရှုံးရတဲ့သူတွေကောဘာတစ်ခုမှမကောင်းပါဘူးဟာဟိုတော်တော်ကိုစိတ်မကောင်းဖြစ်ရပါတယ်ဟုတ်အော်ဒါနေကြားရတာညနေအောင်ခံစားရတာပေါ့ဗျာအဲဒါကြောင့်မို့လို့လဲဟိုချက်ချင်းဆိုသလိုကျွန်တော်တို့အဖွဲ့တွေကနိုင်ငံဝန်ထမ်းကြမယ်ကွာကဲလားဘာလုပ်ပေးလို့ရမလဲပေါ့နော်အဲ့လိုအနေမှာအခုလိုအစီအစဉ်လေးဖြစ်သွားတာပါဒီထက်ပို့ပြီးတော့လည်းတိတိရောက်လည်းလူနိုင်ငံလည်းကြိုးစားပါမယ်လူဖို့အတွက်လည်းကျွန်တော်တို့အစီအစဉ်လေးလည်းရှိပါတယ်အလူရှင်တွေကိုတွေ့ရလည်းအားရပါတယ်အခုလိုမခန့်နေဝင်တို့လိုမျိုးတွေဒါအင်းနဲ့အားနဲ့တော်လူတို့လိုမျိုးတနိုင်တစ်ပိုင်းလေးကိုဟာကိုလေးနဲ့ဘလောက်မှတည်ပြီးတော့ကျွန်တော်တို့တဲမှာလည်းဆိုလည်းရှိပါတယ်ရန်နာဘိုးတို့ရောနောက်တစ်ခါမေးပကြီးတို့ရောကိုနိုင်နဲ့အားလေးနဲ့မတည်ပြီးတော့မှအားလုံးအလူငွေလေးတွေကိုစုပေးပြီးတော့တကယ်ထရောက်တဲ့လူစီကိုလူပေးကြမယ်ပေါ့နော်ဒါလေးတွေကတကယ်သိအားရပါတယ်ဝမ်းလဲတာပါတယ်အဲ့လိုပေါ့တယောက်ချင်းစီတမြင်ကြီးစီစုလိုက်မှလည်းအစီအဖြစ်မှာဟိုလိုအပ်ချက်ကအများများတယ်ပျက်စီးဆုံးရှုံးမှုတွေကတအားများတယ်အသက်ဆုံးရှုံးရတယ်လည်းအများများတဲ့အခါကျတော့ဒီလိုပဲဝိုင်းဝန်းပြီးတော့မှအချင်းချင်းအပြန်အလှန်ကြည့်ရှုဖေးမှနှစ်သိမ့်ကြရမှာပေါ့ဟုတ်ဘယ်တော့ဘေးရနေတော့မကြုံဘူးသေးဘူးပေါ့မကြုံဘူးသေးဘူးအဲခြုံချင်စရာလည်းမကောင်းပါဘူးအခုလိုမြင်ရတွေ့ရတာကလည်းဟိုငါသာဆိုရင်ဆိုတာဟိုအခုလိုအေးဆေးချိန်နေမှာပဲကိုကတွေးပေးနိုင်တာလေတကယ်လက်တွေ့ရင်ဆိုင်ရတာသူတို့တွေဘာမှမယူနိုင်ဘူးလူပဲလွတ်အောင်ပြေးကြရတာလေအားလုံးကလည်းနိုင်တဲ့ဝင်တဲ့နိုင်တဲ့အားနဲ့အားလုံးလူတန်းပေးနေကြပါတယ်ကကြီ၃ပါးနေလည်းအမြန်ဆုံးကျော်လွှားဖို့ကျော်လွှားနိုင်ဖို့အတွက်လည်းဆူတောင်းပေးပါရခင်ဗျဟုတ်